ကျောက်တော့အားကိုရရှာတော့ဒါလူရဲ့instinct ကရိဇဟူတရားတွေလုပ်တယ်ဆိုတာဟိုဆရာစဉ်းစားသလိုမစဉ်းစားလို့သူကစာရေးလို့လောဘဒေါသမောဟဟိုသင်ထားတဲ့အတိုင်းပဲစဉ်းစားနေရတကယ်သင်ကတော့သင်တာပေါ့ဘာနဲ့တူနေတဲ့သဘောလူနာနာလို့ရှိရင်ဟိုကျောင်းကစာသင်ထားသလိုစဉ်းစားနေရဖြစ်နေတယ်ဟိုလက်တွေ့ဘဝတွေကိုမရဘူးစာတော့သင်ရမယ်ဒါပေမဲ့တကယ်စဉ်းစားတဲ့အခါမှာတကယ်ဖြစ်စဉ်တစ်ခုကိုကျွန်တ
No? Ain't no. The game led to a boy, you know, I send that up for Lure. Nathan, go pin it up. Eight time I bet. Did the entire day. You know, I led to it, don't you? And Ali on Joseph Abbey. Let do it, don't you? My shepherd. At the area of the air, my veteran. No, but then Lomia. Did the area go then be up? Let do it, don't charm my shepherd. And at the air, they go let do it, don't charm my shepherd. What am I? The champion sends out gone. And at Diga, but what do you are there? You know, Google at the hoon in the sins and the jar. I look away at the hoon in the sins and the jar, less well. That's why I jumped. Go loan them a guy in the area, Kaja Jokta Jar. Jokta Basha, go where I shall. Rodi go where I shall moa, Kavauria shall get a mob. Rod Mimi Tinadai, Dory Downey, go where at Hun in the letter, she get jar. And Natty do barrels with a machete book. Go where at Hyan in a shall get a mob. Tapi mana? Tapi Google ya semua Google. Tapi ramah tidak tu, pihak pun lama tidak. Pihak pun lama Google ya siapa le? Nasib apa yang mimik kuda Google ya supaya hujah ke? Tapi tenza juga le. Mimik kuda Google ya tu tenza juga le. Abi lu le tu. Kaigan was the Gamanog and Kudu Akudu, a covello luya. Ruma Kula Lopilu, Maya. Tahu Generua. That's why I'm so low in jet. Maybe Kuda Gogoya as well. Rakuya Konyo Sujuria. Go Boma Vemuti. Go Kona Long and Kona Pit, Makona Long and Makona Pit, so red. Chicken jabber, chicken. Did the other common sense bar, pay bada a loom hope. Mana badas were let the machete where they get shit out of mob. Go a belief system. A mana bada the belief system. Go a Yongji Mudhu system to coop. This system of Yongji. Go a belief system. Padahal saya kena mesti bawa.
တမတ်ချက်ပဲဒါပေမဲ့ကျွန်တော်တို့ကဒီတမတ်ချက်ကိုတအားဆွဲကြတယ်ဒါတဖြည်းဖြည်းဒီတမတ်ချက်တွေဟာဒီတမတ်ချက်တွေနဲ့ဆွဲလန်းမှုတွေဟာကျွန်တော်တို့ကမ္ဘာလောကကြီးမှာဒုက္ခအများဆုံးပေးနေရဲဆိုတာလည်းတဖြည်းဖြည်းသဘောပေါက်လာမှာဖြစ်ပါတယ်မိမိကိုယ်ကိုယ်တိုင်ရောကမ္ဘာမှာဖြစ်နေတဲ့ဟာတွေရောဒီလောကတမတ်ချက်တွေကိုတအားဆွဲလန်းပြီးတော့ဖြစ်နေကြတာပါဒါကကျွန်တော်တို့စိတ်ထဲမှာကတရားလုပ်တယ်ဆိုတာဟိုဘလို့ထင်နေလဲဆိုတော့ရုပ်တည်နေနေဖြစ်တယ်ပြည့်တယ်ပေါ့နော်အဲ့လိုကြီးပဲတအားဆောင်ပေးကြတယ်အသိဉာဏ်တစ်ခုအပေါ်ဖြစ်ပေါ်မှုကိုဆောင်မပေးပဲနဲ့အကျင့်ပိုင်းကိုတအားတွန်းကြတယ်အကျင့်ပိုင်းကိုတအားတွန်းတဲ့အသက်ကြီးလာတော့မကျင့်နိုင်ဘူးဆိုပါဖြစ်လာတာပေါ့နော်မြတ်စွာဘုရားသုတ်တန်ဒေသနာတွေကိုဖတ်ကြည့်လို့ရှင်မကျင့်ရဘူးလည်းမဟုတ်ပါဘူးမြတ်စွာဘုရားလည်းညွှန်ကြားခဲ့တယ်ညွှန်ကြားတဲ့အတိုင်းလည်းကျင့်ကြတယ်ကျင့်တဲ့အတိုင်းလည်းဒါအခြေအနေပြည့်စုံမှရသွားတာတချို့ဆိုရင်ပါရမီသိက္ခာကောင်းတဲ့ပုဂ္ဂိုလ်တွေဆိုမြတ်စွာဘုရားတရားဟောပြတာနဲ့ကိုရတယ်အဓိကဉာဏ်ဖြစ်ဖို့ပဲဒါကိုကျွန်တော်တို့အခုချိန်လေးကိုအများအပြားတိတ်သဘောမပေါက်ကြအောင်မမြင်နိုင်ဘူးပေါ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်လွှမ်းမိုးမှုတွေအားကောင်းခဲ့တယ်နော်အဲ့တော့မျက်စိမပရိပရာအကျင့်ဆိုရမြတ်စွာဘုရားဟောကြားခဲ့လို့သိရတာအလွန်လေးနက်တိမ်မွေ့တယ်ဉာဏ်ရဖြစ်တယ်နားမလည်နိုင်ဘူးအဲ့တော့ပထမဆုံးအဟောကျွန်တော်ကဉာဏ်ရဆိုတာဉာဏ်ရဲ့သဘောကိုကိုယ်ရှင်းပြနိုင်ရမယ်ကိုယ်ကိုယ်တိုင်လည်းသဘောပေါက်ရမယ်ဉာဏ်ဆိုပါလေဉာဏ်ဆိုတာကဒါကျွန်တော်တို့အဖွဲ့တွေမှာတကယ်ကြီးပေါ့နော်အဓိကရှေးစိတ်နောက်စိတ်ဆိုတာကဉာဏ်ပဲရှိစိတ်နောက်စိတ်တည်တာကဉာဏ်ပဲဘယ်သူမှရှိစိတ်နောက်စိတ်ကိုမသိဘူးဘုရားကလွဲပြီးတော့မြတ်စွာဘုရားတပ်ပင်ညွှန်တဲ့ဉာဏ်ကြီးနဲ့ပဲဒီရှိစိတ်နောက်စိတ်ကိုထိုးထွင်းသိမြင်ပြီးဟောကြားနိုင်တယ်ဒါကျွန်တော်တို့ပြန်အကျဉ်းတွင်းခြုံကြည့်လိုက်ရင်ဒါတည်တာလေပစ္စေကဗုဒ္ဓတို့ရှိစိတ်နောက်စိတ်တွေသိပြီးတော့ဘုရားဖြစ်တာဆရာမကူပဲနဲ့ဒါပေမဲ့တမန်လူတွေနားလည်အောင်မဟောကြားနိုင်ဘူးဟောဒီလိုနားလည်ရမှာဖြစ်ပါတယ်အဲ့တော့ဉာဏ်တစ်ခုကိုကျွန်တော်တို့ကဉာဏ်ဆိုပါလဲဆိုတာပြောကြနိုင်ရမှာဖြစ်ပါတယ်ဉာဏ်ရဲ့သဘောတဘာဝဒီဉာဏ်နဲ့ပဲလှုပ်လှုပ်သွားမှာဖြစ်ပါတယ်အဲ့တော့ဉာဏ်ကိုမပြောကြနိုင်မင်းနဲ့ဉာဏ်ရဲ့ရှုထောင့်ကိုမတင်ပြနိုင်မင်းနဲ့လှုပ်နေတဲ့အတွက်ဒီအကျင့်ပိုင်းဆိုင်ရာတွေကဉာဏ်မဥစည်းတဲ့အတွက်အလွန်နှေးကွင်းနဲ့ပင်ပန်းနေကြတယ်မဖြစ်လေဖြစ်တဲ့လောက်မဖြစ်ကြဘူးဟုတ်ပြီအဲ့တော့ကျွန်တော်တို့ရဲ့စိတ်ထဲမှာအာကိုရာကိုးကွယ်ရာအနေနဲ့အမြဲတမ်းဒါလူသားတယောက်ဖြစ်လာတဲ့အတွက်တ ত্ত্ব တယောက်ဖြစ်လာတဲ့အတွက်ဒီကြောက်တာတွေအားငယ်တာတွေအတွက်အာကိုရာကိုရှာသမဲပဲဒါသဘာဝအဲ့စိတ်ဓာတ်ခံနေရှိလာတဲ့အခါမှာအားလုံးကကိုးကွယ်ရာတစ်ခုနဲ့ဘာသာတရားတစ်ခုနဲ့ဖြစ်ပေါ်လာကြတာဒါပေမဲ့မြတ်စွာဘုရားပွင့်လာတဲ့အခါမှာမြတ်စွာဘုရားထူးခြားမှုကမိမိကိုယ်သာကိုးကွယ်ရလို့ပြောလိုက်တဲ့တွေ့တမန်မြင့်စဉ်းစားလိုက်ရင်တော်တော်တာဖောက်ထွက်ပြလိုက်တာဘယ်သူမှမစဉ်းစားဘူးလားလို့ဖောက်ထွက်ပြလိုက်တာကိုယ့်ကိုယ်သာမိမိကိုယ်သာအာကိုရဆိုဘယ်သူမှမစဉ်းစားဘူးအာကိုရဆိုသူတစ်ပါးဟုတ်ပဲအာကိုရကိုယ်ကိုဆောင်းလျှောက်ပေးဖို့ဒီလိုပဲစဉ်းစားကြကြအဲ့တော့ကျွန်တော်တို့ဒီဘက်ကအခုမြတ်စွာဘုရားရဲ့တရားတွေကိုနားတဲ့ခါကြလဲဒီစိတ်ထဲမှာဒီဟာကြီးကကိမ့်နေတယ်တန်တရားဆက်ဆက်ကျွန်တော်တို့ကကိမ့်နေတယ်ကျွန်တော်တို့စိတ်ထဲမှာအာကိုရာကိုနဲ့အဲ့တော့မြတ်စွာဘုရားလည်းကိုယ်လည်းပုဂ္ဂိုလ်အနေနဲ့ပဲအာကိုရာကိုကိုယ်ရာအနေနဲ့ပဲယူလိုက်ကြတော့တာပဲအဲ့တော့ကျွန်တော်အာကိုရာအမြဲတမ်းရှာကြတယ်လူတွေရဲ့စိတ်ထဲမှာဟုတ်ပါမြတ်စွာဘုရားလည်းမဟုတ်ဘူးမိမိကိုယ်သာကိုကိုယ်ရာအားထားရတော့ကျွန်တော်တို့မှာအဲ့နှစ်ခုကသိတဲ့ဘောမပေါ့ဘူးဖြစ်နေရတာညံထဲမှာမရှင်းဘူးအဲ့တော့ကိုယ်ကိုယ်ရာတစ်ခုအနေနဲ့အမြဲတမ်းစဉ်းစားနေတဲ့အတွက်မြတ်စွာဘုရားဆိုလိုချင်တဲ့ရှိကိုကျွန်တော်တို့မရောက်နိုင်ကြဘူးဒါလည်းစဉ်းစားစရာတစ်ခုကိုပြောပြတာဒီရှုထောင့်တစ်ခုကလောကမှာအလုပ်တွေလုပ်တယ်ဆိုလဲမိမိကိုယ်ကိုအာကိုရမှာမိမိအရေးချင်းကိုအာကိုရမှာသူများရှေ့မျောလင့်မနေနဲ့ခုကလောကအလုပ်တွေလုပ်လို့ရှင်နဲ့အဲ့ဒီတိုင်းမျိုးပဲတွေ့နေရ
ကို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 ဆွမ်းရည်ကိုမြည့်ရမယ်ကိုကျိုးစားမယ်ကိုသိအောင်အကောင်းထဲဖော်ရမှာဖြစ်ပါတယ်အဲမဲ့ကျွန်တော်တို့ကလောကီရောလောကုတ္တရာရောအာကိုရာရွယ်ရှာနေကြတဲ့ခါကျတော့မိမိကိုယ်သာအာကိုရာကိုယ်ကိုရာအနေနဲ့မြတ်စွာဘုရားဟောကြားတဲ့ဟာလွဲနေပြန်ကျွန်တော်တို့မှာဒါပေမဲ့ကျွန်တော်တို့တကယ်လုပ်တယ်လုပ်တဲ့ခါမှာအဲ့ဒါတွေကစိတ်ထဲမှာပေါ်လွင်ထင်ရှားမနေခဲ့ဘူး မြတ်စွာဘုရားဟောပါမြတ်စွာဘုရားဘာဆိုလို့ခြင်းမှကျွန်တော်တို့မသိခဲ့ဘူးအဲ့တော့တကယ်တမ်းမြတ်စွာဘုရားဆိုလို့ခြင်းကမိမိကိုယ်သာအာကိုရာဆိုတာတပြည့်ရတာမဟုတ်ပါဘူးကောင်းကျိုးဆိုးကျိုးတွေကောင်းကျိုးဆိုးကျိုးကောင်းတဲ့အကျိုးဆိုးတဲ့အကျိုးတွေကမိမိပုံမှာပဲမှုတည်တယ်ဒါကံနဲ့ကံရဲ့အကျိုးကိုမြတ်စွာဘုရားဟောကြားခဲ့တယ် ဒါလေးကိုကျွန်တော်ကပေါ့ပေါ့တန်တန်လေးသဘောထားရနေတော့အမြင်မကျန်နိုင်ဘူးဖြစ်တယ်။တမန်အပြင်နားလည်သလိုလို့ရှိပေနဲ့ကိုကိုယ်တိုင်ကြုံတဲ့ခါမှာလက်မခံနိုင်ပါဘူး။အဆက်မလုပ်နိုင်ဘူး။လက်မခံနိုင်လို့ကျွန်တော်တို့ကဒေါသတွေဖြစ်ရတယ်။ကြောက်တယ်ဆိုတာကိုယ်မနိုင်လို့ကြောက်တယ်။ကိုယ်နိုင်မကြောက်ဘူး။ Beyond our control. Go ya control ya neighbor. May I also chow chow? Go Malone Namu, go Makai Namu to chow chow. Help me, Edo. That's why I did chow the area. Mandy Ari, the Matilo, Sobiota, Chilla. Away, Jambo. ကိလေသာတွေဖြစ်လာတာကြောက်တာတွေဖြစ်လာတာကိုယ်ကိုရရှာတာတွေဖြစ်လာတာဘာဖြစ်လို့လဲမှန်မသိလို့ဆိုတဲ့ဒီအဝိဇ္ဇာ ignorance ကိုယ့်ကိုယ်သုံးသပ်ရမယ်အချိန်ရောက်လာကြပြီအတိုင်းအတာတစ်ခုလေ့လာပြန်ပြန်သုံးသပ်အဲ့ဒီလေ့ကျင့်ကိုကျွန်တော်မရှိဘူးရှေးစိတ်ပြန်နောက်စိတ်ကပြန်သုံးသပ်တာပဲဒါကတဘာဝပဲရီဗျူးရင်းနော်လေးရှယ်ရီဗျူးပြန်လို့ရတယ်ရီဗျူးလုပ်တဲ့ဆိုကျွန်တော်ပုံကိုယ်နေနေရီဗျူးလုပ်တယ်ပေါ့ပြန်လဲသုံးသပ်ဝေဖန်စမ်းစစ်တယ်ဆိုလောကပြောနေတာပေါ့ဒါကလောကသဘောပြောတာတကယ်မြတ်စွာဘုရား တပည့်ညနေညနေတည်တော့ရှေးစိတ်ကိုနောက်စိတ်ကမြန်မြန်ဝေဖန်သုံးသပ်နေရှေးစိတ်နောက်စိတ်ကအလွန်ဒီတေးကြတယ်ကျွန်တော်ကလုပ်ငန်းတွေပြီးမှပြန်သုံးသပ်တယ်ဆိုတာဒါလုပ်ငန်းသဘောအနေနဲ့လုပ်နေကြတာဒါထွင်းနေရတဲ့လုပ်ငန်းသဘောကိုပြန်သုံးသပ်တယ်ဆိုတာအခုမှဒီနောက်ပိုင်းနေကြမှာကျွန်တော်ကသိကြတာမြတ်စွာဘုရားလုံငန်းတော့နှစ်ပေါင်း 2500 ရောက်လာကောင်းတယ်ဒါသဘာဝတရားကြီးပဲအဲမဲ့ကျွန်တော်ရဲ့သုံးသက်ချက်တွေကမှားခဲ့တယ်ရှေးစိတ်ပြီးနောက်စိတ်ကသုံးသက်လိုက်တဲ့ခါမှာနောက်စိတ်ကသုံးသက်ချက်တွေမှာအမှန်တရားတစ်ခုမမြင်ခဲ့ဘူးအမှားတွေနဲ့သုံးသက်မိခဲ့တယ်လောကမှာအမှားတွေနဲ့သုံးသက်မိနေသည်များတော့ဘာမှကောင်းမှာမဟုတ်ဘယ်လုပ်ငန်းမှာအောင်မြင်မှာလည်းမဟုတ်ဖေးလ်ဖြစ်နေမှာကြာဆုံးနေမှာဆက်ဆက်ဖြစ်မှာမဟုတ်အဲ
ပါတယ်လောကသဘောရကျင်တယ်အားလုံးအတူတူကြီးပဲအဲ့တော့မင်းကြောက်တယ်ဆိုတာဘာလို့ကြောက်တာအမှန်တရားတစ်ခုကိုမသိလို့ကြောက်နေရတာတကယ်အရှိတရားတစ်ခုကိုမသိလို့ကြောက်နေကြောက်တယ်ဆိုတဲ့ဟုတ်ကအဲ့ဒီကြောက်တော့အကုကရှာရတာအဲ့တော့အမှန်တရားတစ်ခုကိုကိုယ်တိုင်သိပြီဆိုရင်မကြောက်တော့ဘူးကိုယ်တိုင်သိတယ်ဆိုတာမိမိကိုယ်သာအကုကဖြစ်သွားတာကို့ဉာဏ်ကိုပဲအကုကအပယ်မကြောက်အောင်ကဘယ်ဖန်ဒီရှင်တကူရှင်မှအကုလို့မရဘူးကျွန်တော်ကို save လုပ်မပေးနိုင်ကျွန်တော်ရှိရနေ defend လုပ်မပေးနိုင်ကာကွယ်မပေးနိုင်ရွာပဲကာကွယ်တော့မိမိဉာဏ်ကသာကာကွယ်တယ်ဒီဉာဏ်ကိုယ်တိုင်အထုတ်ခဲ့ရမိမိကိုယ်သာကိုယ်ပဲရဆိုတာကဒီဉာဏ်နဲ့ပဲဒုက္ခခတ်တဲ့ရလွတ်မြောက်မှာဒီဉာဏ်နဲ့ပဲအပယ်ဆင်းရဲတဲ့ရလွတ်မြောက်မှာဘုရုကမှာမြတ်စွာဘုရားအကုလို့မြတ်စွာဘုရားက
di tadua di ape macam, belum mahu mizang xiao nai. Lemen yang bini kan, gua gua atau gua gua cengce, kunyang di kujalan, jalan di nyang apa, di ape macam ni, duga sini ni biar, lum yang lop bini, rumah lum bini. Nah, wah kes kan ada responsibility biar juar. Saya lebih oke deh. Lepas mana kuku responsibility biar juar ini lah sebab kes kan lulu, loka kan lulu ni. Tahun yang jumu biar sih lah kuku. Enak wah kena kaya jual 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 mati ke. Hello, mimi lakukan ni. Kaya kamu, wajib kamu, mana kamu? Tak kuku luka, kuku action ni. Hey, kaya kamu, wajib kamu, mana kamu? Kuku luka ni ada ya. Kuda awak yang mukjib, kuba kan, kuba sama, luar ambil lusi, dah nale ambil. Kuba esen ni mah, responsibility abis juga, juga ada tadi siapa. Tumnya ulang jom matuhan. Elok lumiu dah kuah, pelanggan lumiu responsibility abis juga ni, abis juga ni. Tawang yang muk, tawang yang muk abis ber. Lukda kau ni, lakukan apa? Jadi nana lukda kau ni, boh. Sambil lukda ni, boh. Lumu tujuan ni, boh. Sauna, boh. No, lakukan sekarang ni, boh. Ayo, di kene kene jauh, di ti mian punya. Lalu liu kau kau lalu neng lalu sing, boh. Lukda tujuan ni, boh. Lalu ada suri pun dia. Emak no. Kau yang kaya kamu, wajib kamu, mana kamu, dah ya? Kau tahu yang mukjiz siapa? Tahu yang mukjiz ni ulam niau. Kau yang mukjiz itu bawa dia ni, aku tahu jubida me. Kau makau nalo ni, makau napsi lama. Makau napsi lada baru jauh mama aku. Kau mana makau ni hai lo kelu. Responsibility je me. Lalu ada kerja, lalu jom mana le lah. Asyiknya result lalu jom nama ni. Kena kaya jual le, tapi sektema, tuh mama pak, pun tawen jemu biasi le, kau lu dah, kau tawen jemu biasi le, elu jama sektema, tak kuku wah, lili nenek lili kuku cilek, no sektema, dah, sekelung tau na, wadai mah, sekelung ni mah bawa isi le, lu dia ye sektego yang tua le. Tu dia yang sedia untuk jaga tuan ayam jodoh. Dah le lila aja, bersas loji. Jenaruah, alu meluja. Hari lalu ni mana mesti ubah, na? Di lalu ni dia lalu kaji ramu pa. Jenaruah, dekiran ni ayam ni ya, mahu dia ayam ni ni mian ni dia mian baik. Dekiran dia senja aja, kuku kuku di cap dia tua aja. Tapi mana logam mah? Janji lu sih, si kang wa kang dan si tawa rana nenek mah di si jamu yoga ni lepak jawab. Ayo, di ni mana mana si tawa kita dijaya mah tawa, tapi tawanya yang tawa tu tawanya mah tawa. Jadi sah sah je ni mian ayu, jadi tawa dalam mian ayu. Ayo, di tiang ini sura le. Elon demosi deh, powerful je deh, fed up je deh, strength lah count, fed up je deh. Di dia ni deh, tenet tenet, utai tenet lah, nolong tuin nama, very fed up. Tapi ni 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 apa tu? Ni ni nang count lah. Dah macam, ayam mana ni ni nama? Di dia ni ni, ni sendiri mah, macam lih boh, no, nolong tuin deh, nang lu sih gua, very fed up. Mian ibu yang mana? Mian ni yang melom biarlah mana? Mian mian ni naik nak biar mian ni. Lagi mana? Ada di tuh boleh alam mana? Mian di tuh, mai di tuh mian ibu. Aitaya, lelom biar insalu jarak pinjaman ni baik. Lepas insalu jarak pinjaman itu nol tesis ni jarak.
လောကမှာမြေကြီးတွေအများကြီးပဲကြောက်တံပရမညာဆိုနည်းပါတယ်ဒါပေမဲ့အဲ့ဒီကြောက်တံပရမညာကြီးနဲ့ချမ်းသာနေကြတာလူတွေအဲ့တော့လောကမှာမဟုတ်တဲ့လောကမှာ general ကြည့်လို့ရှိရင်မဟုတ်တဲ့အရာတွေအများပါတယ်ရေတောင်မှပင်လဲရအများကြီးပါတောက်သုံးလို့ရတဲ့နေရာနည်းနည်းပဲရှိဒါပေမဲ့အဲ့ရနေနေကျွန်တော်အသက်ရှင်နေကြတာအဲ့တိုင်းမှာကျွန်တော်နေစဉ်နဲ့မှာရင်တော့တော့ဓမ္မဆိုမှရှိသလောက်ပဲဘုရားရှိခိုးခြင်းပရိသတ်ခြင်းတော့ကျန်တဲ့ချိန်ကတော့ဒီတိုင်းနေတာပဲဒါပေမဲ့အခုကျွန်တော်ရှေးစိတ်နောက်စိတ်နဲ့ဒီတရီလင်းနဲ့လောကရဲ့အရှိတရားတွေကိုအထိုက်လောက်နေစဉ်နဲ့မှာကျွန်တော်တို့နှလုံးသွင်းလို့ရလားเนสิเนี่ยญานาลิริยะอย่างนั้นเนี่ยญาณาลิริยะอตันนักข้องเนี่ยนานาลิริยะอนันชาเนี่ยซ้าราลิริยะยะตาโหเนี่ยถีราลิริยะมาเรเปาะเรปูเรเอเรต้อเรต้อเนี่ยสิทธิ์เนี่ยจันซีเรตบอลิริยะตบอริยะฤบ่เนาะสู้ปิ๊ดลุนเลกุกุดีอชีเตียนฤบ่มาตรีท้านเนี่ยอเมศวาพยา4ติญจิกวาตะติงสนละเนนาขันปิ๊ดเราจรด้วยရှာဖွေသွားတာပါလွယ်လွယ်ကူတရားလုပ်လို့ရအောင်ခက်ခက်ခဲခဲဖြစ်အောင်လုပ်သွားတာမဟုတ်ပါဘူးအလွန်ကျေးဇူးကြီးပါအဲ့လိုလေသတိထားမှလည်းအခက်ကြီးသတိထားမှလည်းမဟုတ်ပါဘူးအဲ့လိုသတိထားတဲ့သဘာဝတရားကြီးကိုမြတ်စွာဘုရားနာမည်တွေပေးခဲ့တာပါအဲ့တော့ဒါလည်းမခက်ပါဘူးလောကမှာတိတတ်တဲ့သဘောနဲ့မတိတတ်တဲ့သဘောနှစ်ခုပဲရှိတယ်။မတိတတ်တဲ့သဘောတွေကရုပ်တွေပဲဆိုပြော။မြတ်စွာဘုရားအလုံးစုံကိုခြုံငုံပြီးတော့နာမည်တစ်ခုပေးခဲ့တယ်။လူတွေ assess လုပ်ရတယ်လွယ်အောင်လို့။သင်ယူရတာလွယ်အောင်လို့။နှလုံးသွင်းရတာလွယ်အောင်လို့။မတိတတ်တဲ့သဘောတွေကရုပ်သဘောတွေ။တိတတ်တဲ့သဘောကနာမ်သဘောပဲရှိတယ်။အဲ့ဒီတိတတ်တဲ့ကလည်းအများကြီးမရှာနဲ့ဘယ်မှမရှိဘူး။မျက်စိမှာအယောင်ကိုသိသွားတာ conscious ဖြစ်သွားတာ။နော်မျက်စိအရာကို conscious ဖြစ်သွားတာလေးရှိတယ်။ဘယ်မှာဖြစ်တာမျက်စိမှာဖြစ်တာ။အဲ့ဒါကိုနံတရားလို့ခေါ်တယ်။နားမှာနားကလည်းအတန်ကို conscious ဖြစ်သွားတယ်၊သိသိသွားတယ်။ conscious ဖြစ်သွားတာ။အဲ့ဒါကိုကြားစရည်လို့ခေါ်တယ်မျက်စိအရာကို conscious ဖြစ်သွားတဲ့ဟာလေးပေါ်ပေါ်နေတယ်။နားကလည်းအတန်ကိုကြားကြားသွားရင်အတန်မှန်အတန်မှန်သိသိသွားတယ် conscious ဖြစ်သွားတယ်။အဲ့ဒါကိုကြားစေအင်္ဂလိပ်လိုလဲ ear consciousness မျက်လုံးကအရာကိုသိသိသွားတာ conscious ဖြစ်ဖြစ်သွားတာအဲ့ဒါလေးကမြင်စေလို့ခေါ်တယ်နှာခေါင်းကလည်းအနံ့ကိုသိသိသွားတယ် conscious ဖြစ် conscious ဆိုသိသွားတယ် three made unconscious three လဲလာတယ်ဆိုတာမြင်လာလားသိလာလား तू ဘယ်ရောက်နေလဲ three made ဘယ်ရောက်နေမှမသိ three စပြီးတော့ရလာလို့ရှိရင်တိတော့တိတယ်ဘယ်ရောက်နေမှန်းတော့နောက်ကတင်ညာမပေါ်သေးဘူးစိတ်ကတော့တိသွားပြီတခုတော့မြင်သွားပြီကြားသွားပြီ conscious ဖြစ်သွားပြီတချို့ကမျက်စိကမြင်ဖွင့်လိုက်မြင်သွားပြီဟာဘယ်ရောက်နေလဲမေးကြတယ်သတိမေ့နေရလေသတိလဲလေ तू စေးရင်ရောက်နေမှာမသိဘူးနောက်ကတင်ညာမလာသေးဘူးမျက်လုံးကတော့အရင်မြင် conscious ဖြစ်ပြီနော်နားကလည်းအတန်းနေစကြပြီ conscious ဖြစ်သွားပြီအဲ့ဒါကိုမြင်သိကြသိနှခေါင်းကအနံ့နေစရတယ်။နံစိ conscious ဖြစ်ပြီ။ရှာကရာသာရေးစထစ်တွေးရသိရ။နံတရားတွေပေါ်စားသိ။ကိုယ်ကလည်းမာရပြောတာပူရာအေးရတယ်စတင်ပြီးတော့ conscious ဖြစ်။ conscious ဖြစ်တာ။သိစိတ်တွေပေါ်ပြီ။သိစိတ်နော်။အဲ့ဒါစိတ်ထဲမှာလည်းအတွေးအကြံစီပေါ်လာ။ conscious ဖြစ်လာ။အိပ်ပြောင်းရင်မိုင်းက conscious မရှိဘူး။နော်အိပ်ပြောင်းနေမိုင်းက conscious မရှိရင်မိုင်းကဘာမှကိုမသိဘူးအိပ်ပြောင်းတဲ့အချိန်မှာ။အဲ့တော့ conscious ဆိုတဲ့စကားလုံးကတိတိသွားတာ။အဲ့ဒါနန္တရားတဲ့။အဲ့တော့မင်းမှယုတ်တရားနဲ့နန္တရားဆိုတာတကယ်ရှိတယ်။တေချာလေးလာဖို့ကောင်းတယ်ဆိုစီစစ်ဖို့ကောင်းတယ်ကျွန်တော်တို့က
Go, alum, seize the coot coo. Couple volume, yeah, and eat the lulu, dead the lulu. And I'm what? Moha. Do you know what? Long run mood. The Moha, yeah. I'm a loaded illusion, conscious mischief. Yes, sir. Go look at low goo. Gong gong with thee. Go look at them who are go good on gong with them and they use him. And I'm just a man. Minuma kilitari, she kilitari is a second in New Zealand. Sing it there. Sing it there so I kilitari, a second in New Zealand. Sing it there, look for it. I look at the engineer. มันไม่ได้รู้เว้ยแต่เนี่ยสว่าแบบเดียวกันแหละไอ้ดําโลกิเลสตาฤทธิ์ผิดอ่ะมันไม่ได้รู้เออสิทธิ์ติก็ผุซินเสียจริงแหละกิเลสตาฤทธิ์มันผิดจริงไม่ใช่มึงเอ๊ะสอมันได้ตันติอ๋อชื่อสิทธิ์นี้น้องสิทธิ์มันตรีนี่ว่าสิดีตะคู่ก็ไปเปล่าตะไรอีกอ่ะดีกี้ป่วยก็จะกังๆนานเลยอ่ะกูอ่ะจ้วนจริงเนี่ยกูอ่ะบาซินซาซินซา เบชิงรังอลาลาดาเวซัวอเมริกันนั่นลงด้วยเนี่ยก็กูโปรบแล้วกูรีเสิร์ชลึกตุ๊ดเดตนาลึกอภิเษกถูกถ้าดาเวชิมาตัวติกูโกไรเนี่ยตัวบ่ปอกตัวดีปฏิญาณดีลัญญ์ของกูแหละบ้านลาลาดีรู้เวชิมาเลยสัวตัวบ่ปอกเนี่ยเนี่ยมาชินน่ะเออยุติฮะ นันเดียคุณเอาเปล่าแต่คอนชัสฟิลด์ตัวติดตัวแล้วแต่อังกฤษลุสเอาคอนชัสลงไปก่อนมาติดอะไรติดดรีมเมนี่สัตย์ติดคอนชัสฟิลด์แต่จีนสกุลงอาจจะน้องคอมมอนแมนดรีมยานี่อันคอนชัสกันคอนชัสฟิลด์แล้วทุสสกุลงหมดแต่จีโน่นันเดียอะไร ตัวบอกตอนนี้แน่นเปล่าอะไรแค่เดียวนั่งอ่ะอังกฤษลงมีคนเอาประมาณลูกน้องเปล่าอะไรคักแค่เปล่าเปล่าเราได้รวยนี่แหละแต่แกนั่งวิบันซีซีบูจะแค่เดียวแต่จะน่าเลยอ่ะที่ก็ยูดีอันนี้มาปัทวีเว้ยมาสเตียร์อะไรอย่างปัทวีมาสว่าสังเคย์สโอลิจีสโอลิจีมาสเตีย ดีกันเอ้ยอะไรอย่างเนี้ยมาปัทวีลูกมาเต็งซินนายจุยยกเดียวพร้อมมาไม่มาบ่มีอะไรดีปัทวีลูกเว้ยยกลูกสิเทพโป่งมาบ่แสยกลูกเดียวมาเพี้ยมายกลูกเดียวอ่านว่ายกลูกเว้ยเดียวตัวละแต่เส้นเงินอะไรมาแต่เส้นเงินอะไรยกลูกเงินอะไรเฮ้ยไม่จริงหรอเนี่ยสวาฟิอาดีอะไรอ่ะลองเต็งเว้ย ตู้ตาเราอยากไปอะไรกันมาเปลี่ยนแล้วไปถ่ายวีดีโอเปลี่ยนแล้วไปถ่ายวีดีโอสว่ายกกูดีนี่ถ้าเป็นแม่ไอ้ยกเดียวเปลี่ยนยกเปลี่ยนยกจริงหรอข้อยจะหนีดีเลยจริงหรอข้อยยกแล้วมันดียกมันดีอ่ะเปลี่ยนยกเปลี่ยนยกแล้วไม่รู้มันน้ำเลยเส้นอะไรน้ำเย็นด้วยงั้นสว่าไปอะไรอ่ะจริงหรอยกกูน้ำเลยหรอแล้วสว่าไปหัวเรือใช่ไหมตู้ตาเราอยากเล่า เปลี่ยนแล้วไปทวีเว้ยเปลี่ยนแล้วไปทวีเว้ยตัวเปลี่ยนแล้วยกเว้ยเปลี่ยนแล้วยกเว้ยทีนี้กูอาจจะเซ็งไหมดูดูเว้ยข้อยามูเรียกูเออเราจะนึกว่าเสียนักคุ้มชีวิตยกกูตะคุตะเซ็งมีอันเดียร์เราไปทวีอาลังตะเซ็งมีอันเดียร์พี่ดีนะไปพี่เลยตัวอ่ะด้วยมีอันเดียร์ข้อยามูเรียกูเอาเดียร์เอาไปเอาสัวไปทวีเว้ยเรื่องย้อนเอาเล่าเล่าเล่าไปพี่ตัวเลยตัว ที่อุกกาบะด้วยเปลี่ยนแปลงไปนะด้วยเนี่ยเปลี่ยนเนี่ยเปลี่ยนเนี่ยเปลี่ยนเนี่ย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 เน
ကောင်းမှုသာလာတော့မယ်
ไอ้တော့ကျွန်တော်ကကောင်းတယ်မကောင်းဘူးဒါပြီးသွားပြီတခုကောင်းတယ်မကောင်းဘူးပြန်ကြတော့ကောင်းတယ်မကောင်းဘူးဆိုတာမရှိဝေဒနာပဲရှိတာကောင်းတယ်မကောင်းဘူးဆိုတာဝေဒနာပဲပူရန်ကစောင်းတယ်မှာကောင်းတယ်ပူရန်ကနွေရာသီမှာမကောင်းဘူးပူရန်တခုပဲရှိတယ်ဒါပေမဲ့ကျွန်တော်ပူရန်စောင်းရာသီလည်းဖြစ်တော့ကောင်းသွားတာကောင်းတယ်ဆိုတာပူတဲ့အချိန်မှာစောင်းရာသီမှာဒီပူရန်ဒုက္ခဝေဒနာပေးတာကိုဒုက္ခဝေဒနာပေးတဲ့အတွက်ဒီပူရာကိုကျွန်တော်ကကောင်းတယ်ယူတာပူရန်ပဲနွေရာသီကျတော့ဒီပူရာရဲ့ဒုက္ခဝေဒနာပေးပြီးတော့ဒုက္ခဝေဒနာလည်းပြီးတော့ကျွန်တော်ဒီပူရာကြီးကိုမကောင်းဘူးလို့တာပူရာတော့ပူရာပဲကောင်းတယ်မကောင်းဘူးဆိုတာက condition မှာမှမတည်ပြီးတော့ဒီဝေဒနာကြီးဖြစ်ကြတာဒါပေမဲ့ဉာဏ်ထဲမှာကျွန်တော်ပစ္စည်းတစ်ခုကိုကောင်းတယ်မကောင်းဘူးဆိုတာနံပါတ်1က condition မှာမှမတည်ရလို့လဲနံပါတ်1ကမစဉ်းစားမိနောက်တစ်ခါဒါကဝေဒနာပါဝေဒနာလည်းပူရင်ကောင်းတယ်ဆိုတာမြဲမနေဘူးပူရာကလူရတိကြမကောင်းတော့ပူရာဆောင်းရတိကြကောင်းတယ်ကောင်းတယ်ဆိုတော့ဒုက္ခဝေဒနာပေးတာကိုပြောတာအဲ့ဒီပုံမှာကိုယ်ဘက်ကနေပဲကြိုက်တယ်မကြိုက်ဘူး like this like a lara ဒါကနာဥပါဒံကံနဲ့တုံ့ပြန်တာကြိုက်ရင်ဘာနဲ့တုံ့ပြန်လဲလောဘနဲ့တုံ့ပြန်တယ်မကြိုက်ဘူးဆိုတော့ဒေါသနဲ့တုံ့ပြန်တယ်ကြိုက်တယ်မကြိုက်ဘူးဆိုတော့လောဘဒေါသပဲဒါပေမဲ့ကျွန်တော်ကဒါလေးတွေကိုတမ်းပန်တွေနားလည်အောင်အလွန်မခက်ပါဘူးဒီလောက်ပညာတွေတတ်နေရှင်းရှင်းလင်းလင်းလေးပြောပြတတ်မှဖြစ်ပါတယ်နေ့စဉ်မှာလည်းဒီကောင်းတာမကောင်းတာ ਨੇ ကြိုက်တယ်မကြိုက်ဘူးတွေ ਨੇ အဲ့ဒီကလည်း condition mode ဆိုတာအနတ္တကိုပြောတာဒီဟာတွေဘာမှမတည်ပြီးဖြစ်နေတာကိုကိုညာနဲ့မှရှင်းရှင်းလင်းလင်းသဘောပေါက်ပြီးတော့ကိုကိုတိုင်းနဲ့ဓာတ်လေးကိုသူတေသနာလုပ်ပါမယ်ဆာရွက်ဆာတိုင်းနဲ့ရေးထုတ်ရမှာဖြစ်ပါတယ်အခုကကျွန်တော်ကကြီးကျယ်နေစနစ်မကျဘူးလူတွေကကျွန်တော်နိုင်ငံမှာတိုးတက်တယ်လေဒါကြောင့်မလဲလူတွေအရေးချင်းမရှိတာလေတစ်ခုတစ်ခုကိုတေချာမလုပ်ပါဘူးပြင်ဆင်ရမှာဆာရွက်ဆာတိုင်းနဲ့ရေးရမှာစနစ်တစ်ခုကလိုပါတယ်ကျွန်တော်ကကောင်းတာလည်းအတူမခိုတတ်ဘူးကျွန်တော်ကဟိုမြောက်တည်မြောက်တော့မာနလည်းအလွန်ကြီးပါတယ်ကိလေသာအလွန်ထူပါတယ်နာခံတတ်တဲ့လေ့ကျင့်လည်းမရှိပါဘူးလှုပ်ချင်ရလှုပ်တဲ့လေ့ကျင့်တွေလည်းရှိပါတယ်ကျွန်တော်မှပြုပြင်စရာတွေအများကြီးရှိပါတယ်ဒါကပြောတာမို့မြတ်စွာဘုရားမွေးမြူလွယ်ရမှာဖြစ်ပါတယ်မြတ်စွာဘုရားဒီမွေးမြူလွယ်ခြင်းမရှိတဲ့အတွက်တရားမရခြင်းလည်းဖြစ်ပါတယ်ကိုယ့်ကိုယ်ကိုလည်းမတိုးတက်ခြင်းဖြစ်ပါတယ်ဒါတွေကဆက်ဆက်နေရပါသေချာစဉ်းစားဖို့ကောင်းနေပါပြီဒီတော့အသက်ရွယ်ရရကျွန်တော်တို့ဒီရွယ်ရီမှမစဉ်းစားရင်နောင်လာနောက်သားတွေအတွက်လည်းဘလုံးမကြီးရတွေပေးနိုင်မှာမဟုတ်ပါဘူး။ကိုယ်အသုံးမကျတဲ့အတွက်ကိုယ့်ရဲ့နောင်လာလောသားတွေကိုဖျက်ဆီးသွားတာပါ။ကိုတာဝန်မကျေမှုပဲရှိမှာ။ဒါတွေကိုဒီလိုနားလည်ရမယ်။တရားဆိုတာဒါကိုပြောတာပါ။ကျွန်တော်တို့ရဲ့တရားပေါ်မှာအယူဆအထင်မြင်နေရနည်းနည်းလေးလွဲနေသလားလို့တောင်းယူဆပါ။ကိုယ်ကွယ်မှုတဲ့ဒါလွှမ်းမှုနေသလားလို့တောင်းယူဆပါ။နော်။ဒါကြောင့်မလို့ဟုတ်ပါဘူး။အခုကျန်တဲ့အချိန်မှာဝင်လေထွက်လေမှာသတိဝရိယသမာဓိတည်ထောင်ကြမယ်။